One Piece manga aku lechi ma kong song chen wo yao nebi. Lao ti kong le suyin Marine Food aku lao ma xin lo ya le ti kong lao me lo piao yin. Abu piao yin mten ne. Ku suyin Straw Hat dia Egg Hat Island wo yao nebi. Legendary character Peter ve ka pang wo me sakhe le apien. Kuruzi yi tia tiao ga le Egg Hat taipwe ma papu dwa gu la nebi. Eta apien, Miss Buckingham's da siro lo miu, Rock Party epo wen hao ni lechi ne re. Di Bevro Awakan ni wo le tku bi tku cha pia ne re. A yin nga ta me a titi li tku pi me lo ten ke re a ka, taipwe a jiji pi me si mi bin ji pi la ro me. Egg Hat ma pi pi ni ra ri ga tige si wun za jia kao ma re. Tapi me Egg Hat ye a bin ba ma pi ni ra ri na xin la yin, kali ki za jia ta ta pe si re. Nao song fai ni sa ka ho yao la ra ni a du, si ri de chao ro ma pan di ke re a se e bang li ri gu, u da yo bong ka jia tku pi ang chi sa ni bi. Yonko ri pi de ble bi ye shang du a le, wan bi sa do lo cha ni bi pi de lo, pa ki ya le tu ye a ma gu ji nya ke re. Revolutionary army ne wo ga ba man ja ga se bwe ya le sa di ni bi. ura le apa dai apa dai ma le wa cha de khu bi thu cha pya ni de imu ya name kurosiri ya ta wen shang ya mi ta su bv ya name a se wa government ya le wa la na da ri ga uda cha pya da re le wa cha de de ya de chu be shi de da apai se pai lao le ma phi phet da ri ga mya lo no na le ya khat da ri na ma le da ri ma shin da ri shi ni ma de cha de manga phet de so ra ga le anime ji ya da lao ma yu shin bu a yaung ma ba da a tan ma ba da phat ya de ni ya myan myan phi ni da de chaung mo phat yin ne ko shauk da tat de da chaung le chano a ne ne let shi one piece ya ne ya a nat ma phi phet ne ya ri a long ko shin pya be me အတိအကျဆိုရင်ဆိုဟတ်တည်ရှိနေတဲ့အဟဲ့ရဲ့အပြင်ဘက်ကပါအနက်မှာဘာတွေဖြစ်သွားတာလဲဘာတွေဖြစ်နေတာလဲဘာတွေဖြစ်သွားမှာလဲဆိုတာကိုပြောပြမယ်။ဒါကိုပြောပြနိုင်ဖို့အတွက်ကိုလည်းကျွန်တော်အနေနဲ့ One Piece manga ကို3-5ခါဖတ်ပြီးသွားပြီ။ဒီဗီဒီယိုက manga ကိုဖတ်ပြီးနားမလဲလူတွေမဖတ်ရသေးပေမဲ့ဘာဖြစ်နေလဲဆိုတာကိုစိတ်ဝင်စားတဲ့လူတွေအတွက်ကိုရည်ရွယ်ပြီးလုပ်ထားတာကြောင့်မို့ Spoiler မမိချင်တဲ့လူတွေကိုယ်တိုင်ကြည့်ရဖတ်ရတဲ့အရာကိုလိုချင်တဲ့လူတွေစက်မကြည့်ပါနဲ့တော့ manga ကိုကိုယ်တိုင်ဖတ်ရတာကအစားပေါင်းများစွာရတာပိုရှိတယ်။ကိုယ်တိုင်ဖတ်ဖို့လည်းတိုက်တွန်းပါတယ်ဖတ်ချင်တယ်ဆိုရင်တော့ကျွန်တော် Facebook page မှာရှာပြီးမှဖတ်လို့ရတယ်ဖတ်ပြီးွားလို့နားမလည်ဘူးဆိုရင်တော့ဒီကိုပြန်လာပေါ့ဒီဗီဒီယိုမှာတော့အပိုင်းနှစ်ပိုင်းရှိမယ်ပထမတစ်ပိုင်းမှာတော့ရောင်ကိုရီးယားလှုပ်ရှားမှုကိုအဓိကပြောမယ်နောက်တစ်ပိုင်းကျရင် War Government vs Revolutionary Army နဲ့ပတ်သက်တာကိုပြောသွားမယ်ဒါပေမဲ့စိတ်မပူပါနဲ့ဒီဗီဒီယိုထွက်ပြီးမှတစ်ရက်နှစ်ရက်နေရင်နောက်တစ်ပိုင်းပြန်ထွက်လာလိမ့်မယ်ဒီလမကုန်ခင် 50,000 subscriber ရအောင်တွားချင်ပါတယ်ရအောင်ကူညီပေးဖို့လည်းတောင်းဆိုပါတယ်ဒီတော့အစီအစဉ်ပြင်ထားပါခရီးလမ်းကမယုံနိုင်လောက်အောင်ကိုစိတ်လှုပ်ရှားစရာတွေနဲ့ပြည်နေလိမ့်မယ်ပထမဆုံးကိုတော့ Blackbeard နဲ့ပဲစလိုက်ရအောင် Blackbeard ကလက်ရှိ Yonko 4ယောက်ထဲမှာအလုရှားဆုံးဖြစ်နေတယ် Blackbeard ဆိုတာထက် Blackbeard Party လို့ပြောရင်ပုံမှန်လိမ့်မယ် Blackbeard Party တွေကတင်ပေါ်တစ်ခုထဲမှာအဖွဲလိုက်လျှောက်ထားတာမျိုးမလုပ်ဘဲနဲ့ Titanic Captain တွေကိုကိုပိုင်တင်ပေါ်တစ်ခုစီပေးထားပြီးမှနေရာအနက်မှာလှုပ်ရှားခိုင်းထားတယ် Blackbeard Party တွေအားလုံးကိုတနေရာထဲမှာတစုတစည်းနဲ့နောက်ဆုံးတွေ့ခဲ့ရတဲ့အချိန်က Marine Four အပီးပေါ်နေကိုဖန်ထားတဲ့အချိန်ဆိုပါတော့ Egg Ray ကနေ Blackbeard Party တွေကိုတစုတစည်းနဲ့မတွေ့ရသေးဘူး Jesus Budgets ကိုတယောက်ထဲလွတ်ပြီးမှ Mera Mera Nomi ကိုယူခိုင်းတာတွေအဖီနဲ့အောက်ကြီးကြီးနှစ်ယောက်ကိုလုပြီးမှဘူတင်ကိုဖန်ခန့်တာတွေကဥပမာတွေပဲအဲ့လိုလူစုခွဲပြီးမှလုပ်နေလို့လေခဏလေးအတွင်းမှာအကောင့်တကအကောင့်စုဒီဗီဖရစ်တွေကိုရထားကြတာပေါ့ထားပါအခုပြောမှာကအရင်တော့လုပ်ခဲ့ရတယ်မဟုတ်ဘူးလက်ရှိအတော်အတွင်းမှာဘာဖြစ်နေလဲဆိုတာကိုပြောမှာဘလက်ဘီယာရဲ့ပထမအောင်ဆုံးလှုပ်ရှားမှုကတော့အမေဇုန်လီလီကိုတွားပြီးမှဘိုဝါစီရဲ့ဒီဗီဖရစ်ကိုယူဖို့စူးစမ်းတာပဲဒီအဖြစ်အပျက်ကလူဖီရိုဝါနုံကနေထွက်မလာခင်ရတတပတ်အနေငယ်အကြာကဖြစ်ခဲ့တာပြောမယ်ဆိုရင်နောက်ကြောင်းပြန်ထားတာပေါ့ဘလက်ဘီယာကဘာကြောင့်ဘိုဝါရဲ့အတီးကိုမှယူချင်တာလဲဆိုတာကိုတော့မပြောတတ်ဘူးသူကိုယ်တိုင်စားမယ်လို့မထင်ပေမဲ့ပြောလို့မရဘူး Love Love Free ရဲ့နောက်ကွယ်မှာကျွန်တော်တို့မကြည့်သေးတဲ့လေဝတ်ချက်တွေရှိနေနိုင်တယ်တကယ်လဲအောင်မြင်ခန်းကြီးဖြစ်ခဲ့တယ် Really ရောက်လာလို့ဒါ Tisca ပြန်သွားတာပြန်သွားတယ်ဆိုပေမဲ့ကြားထရရနေကိုဘီယာတစားခံဖြစ်သွားတယ်ကိုဘီယာဘိုဝါကိုဖမ်းဖို့လာတယ်ဆိုပေမဲ့သူကပြန်ဖမ်းခံလိုက်ရတယ်ဆိုပါတော့ကိုဘီဖမ်းခံလိုက်ရတာကနောက်ဆက်တွဲပြဿနာကြီးကြီးကိုပေါ်လာစေတယ်အဲ့ဒါကိုတော့ခဏနေဆက်ပြောမယ် Blackbeard က Really ကိုကြောက်လို့ထွက်ပြေးရဲဆိုတာထက်မစွန့်စားချင်လို့နောက်ဆုတ်တယ်ဆိုပုံမှန်ပဲ really ကိုရင်ဆိုင်ပြီးမှနိုင်သွားရင်တော့မှရလာမယ်ရလက်ကသူ့အဖွဲ့သားတွေရဲ့အတက်ကိုစွန့်စားဖို့လောက်ထိမတန်ဘူးအဲ့ဒါကိုလည်းသူသိတယ် really ကိုတကယ်ရင်ဆိုင်မယ်ဆိုရင်လည်းနိုင်နိုင်ချေအများကြီးရှိတယ်ဘာကြောင့်ဆိုရင် really ကိုယ်တိုင်ကလည်း Blackbeard ရဲ့နောက်လေသွားတာကိုကန်ကောင်းတယ်ဆိုပြီးပြောခဲ့တယ်လေ really ကဒီကိစ္စကိုသူ့ရဲ့နာမည်နဲ့ဖြေရှင်းလိုက်တာနောက်တစ်ချိန်ဆိုရင်မဖြစ်နိုင်တော့ဘူး really တယောက်အမေဆုံးလီလီကိုလာခဲ့တဲ့အဓိကအကြောင်းရင်းကတော့သူ့ချစ်သူကြောင့်ပါချစ်သူလားမိမလားတော့မသိဘူးဘာလို့ဆိုရင် Shaki ရဲ့အရင်လုံးကအမေဆုံးလီလီရဲ့ Empress ဖြစ်ခဲ့ဘူးတဲ့အမေဇုန်လီလီရဲ့ခေတ်အဆက်ဆက် Empress တွေကိုကြီးလိုက်မယ်ဆိုရင် Clarissa ရှိမယ်သူပြီးရင် Shakuyaku အဲနောက်မှာတော့ဘယ်သူလဲဆိုတာမသိရဘူးနောက်ဆုံးလက်ရှိမှာတော့ Boa ပါဒီတော့အဓိကအကြောင်းအရောဆက်သွားမယ် Blackbeard က Boa ရဲ့ဒီ Buffalo တက်ကိုလာရီဆိုပြီးမှငါမရရေချိုးပြန်ဆိုတဲ့အတိုင်းပဲ Kobe ကိုဖန်ခေါ်ရခဲ့တယ် Kobe ကိုဖန်ခေါ်ရတယ်ဆိုတာကလည်းသူ့မှာအကြံရှိနေလို့ပါဒီနေရာကနေ Seraphine တွေကိုစမြင်ရတယ် Seraphine တွေကအလွယ်ပြောရရင်တော့ Shichibukai တွေကိုအစားထိုးဖို့အတွက်ကိုပဲကပန်းကထုတ်ထားတဲ့ Shichibukai ကလုံးနေပါပဲဒီနေရာမှာတော့ဘူဝါရဲ့ခလုံးနဲ့မိဟောရဲ့ခလုံးတို့ပါလာတယ်။နှစ်ကောင်တည်းနဲ့ Blackbeard Fight တွေကိုတားနိုင်ခဲ့တဲ့အပြင်အမေဇုန်လီလီမှာရှိတဲ့တောင်ကြီးကိုတော့မှဖျက်ပြခဲ့တယ်။ Seraphine တွေကတော့အစိုးရရဲ့အဓိကလက်နက်ဖြစ်လာမှတည်ချတယ်။ဒါတွေကတော့ Wano မှာ Straw Hat တွေရှိနေတဲ့ကောင်ဖြစ်ပျက်သွားတာ။ Blackbeard Fight ရဲ့နောက်ထပ်ခြေလှမ်းကတော့အောက်ကီးကြီးကိုဖွဲ့တယ်ခေါ်လိုက်တာပဲ။အကိုင်းနှုတ်ကိုရှုံထားတဲ့အောက်ကီးကြီးကို Blackbeard ကိုယ်တိုင်ကသူ့အဖွဲ့တွေဖိတ်ခေါ်ခဲ့တယ်။အောက်ကီးကြီးကကျွန်းတစ်ခုမှထိုင်တောက်နေတော့ Blackbeard Fight တွေကရန်သွားစားတယ်။
Now that the road has been simply wide enough, it is easy to get the people who need it to get the ဘောရန်ကကြီးလိုက်မယ်ဆိုရင်အောက်ကြီးကြီးကိုဖွဲတဲ့ဝင်ပေါ်ခေါ်လိုက်တယ်။ဘောရန်ကကြီးလိုက်မယ်ဆိုရင်အောက်ကြီးကြီးလိုမျိုးဖော်မမရင်းအမရိုတယောက်ကိုဖွဲတဲ့ခေါ်လိုက်တာကမယူရဲဆန်တာပဲ။အောက်ကြီးကြီးဆိုတာကလည်းပြက်ပြီးရဲ့ပြီးရင်သူတို့ဖွဲတဲ့မှာအတားမဆုံးဖြစ်လာမှာလေ။အဲ့ဒါပြင်သူရဲ့ခံယူချက်ကလည်းအမရိုတွေထဲမှာတော့မအကောင်းဆုံးထဲမှာပါတယ်။အစပိုင်းမှာတော့အောက်က
ပြောတဲ့စကားကိုပဲဖတ်ကြည့်လိုက်သူခံယူထားတဲ့ပြင်နယ်များဆိုတာကိုပိုင်ရီမန်းချက်တွေကိုဖြစ်စီဖို့အတွက်အတူတူအလုပ်လုပ်နေတဲ့လူတွေပဲအဲဒါကြောင့်လဲအောက်ကီဂျီကတစ္ဆာဖောက်မယ်ဆိုတာကိုတည်ရက်နဲ့သူရဲ့အိမ်မက်ကိုဖြစ်စီတဲ့ညမှာအတုံးချဖို့အတွက်ကိုဖွဲ့တဲ့ခေါ်လိုက်တယ်နောက်လာမယ်ပြတဲ့နောက်နောက်မှရှင်းမယ်ဆိုတဲ့သဘောပေါ့အောက်ကီဂျီကလည်းသူရဲ့ယူရချက်နဲ့တူဝ
ဒီကောင်းလေးဆိုရင်မရင်ဖိုအက်ကိုတော်မှာရှင်တို့ရတဲ့အထွက်တော်ပြီးရဲ့နောက်ပိုင်းမှာဝင်ဖန်ခဲ့တာပင်မောမ်အပါအဝင်သူ့ရဲ့တာသမီအများစုကဝါနိုဘာဝါရဆိုတော့အာဂီဂျင်းရဲ့လက်ဖီအတွက်ဒီမရှင်ကတော်တော်ကြီးလွယ်ကူခဲ့တယ် ဖူတင်ကိုဘာကြောင့်ဖန်လဲဆိုရင်တော့3i tribe ထဲကလူတွေကဗိုက်ဆော့14အတန်ကိုကြားနိုင်နေဆိုပြီးမှအတည်ပြုထားတယ်ဗိုက်ဆော့14ဆိုတာဖိုနက်ဂလစ်တွေရဲ့အတန်ကိုကြားနိုင်ဆောင်ကိုလည်းပြီးတယ်ဖူတင်သာသူ့ရဲ့တတိယမျက်လုံးကိုအဝေးကမ်းလုံနိုင်လိုက်ရင်ဖလက်ပီရဲ့အနေနဲ့ဖိုနက်ဂလစ်ကိုဖတ်တက်တဲ့လူတယောက်ကိုရောက်ပါမယ်ဖူတင်ကိုပင်းမမွေးခဲ့တဲ့ဆိုတာကလည်းဒီရွေချက်ကြောင့်
ကျွန်တော်ရဲ့ဒီကောင်လေးဆိုရင်မရင်ဖို့အကူတော်မှာရှင်လို့ရတဲ့အဖြစ်တတ်မရမယ်ဆိုပြီးမှလုပ်ချင်တာဒါပေမဲ့ကန်ဆိုးရာကရေတက်မှာဆွတ်ဆိုတဲ့အဖွဲတစ်ခုရှိတယ်တာမန်ရေတက်တာနဲ့ဆွတ်ထဲမှာပါတဲ့ရေတက်တာပါကွာလဲဆိုရင်ဆွတ်ထဲကလူကပုံပြီးမှလှုပ်လက်တယ်အထက်အမင်းကိုအလောက်ကြီးနာခံစရာမလိုဘူး ဥပမာအနေနဲ့ဆိုရင်တာမန်ရေတက်တာတယောက်ကရုံကိုအဖွဲတစ်ခုကိုခွင့်ပြုချက်မရှိဘဲနဲ့တွားတီလို့မရဘူးဆွတ်ထဲကလူကြတော့လှုပ်ချင်တာလှုပ်ပိုက်ခွင့်ရှိတယ်ဒါပေမဲ့ဆွတ်ထဲကလူတွေတစ်ခုခုဖြစ်ရင်လည်းရေတက်ကလက်ကြီးမှာမဟုတ်ဘူးဒါကြောင့်လည်းတီချက်အကြံကလက်ကားဖြစ်သွားတယ်တီချက်တဲ့အတိုင်းပဲကူပြီးရလည်းဆွတ်ထဲရပဲလေလက်ပြီးရဖိုင်နဲ့ပတ်သက်ပြီးမှအခုပြောတော့တာတွေအားလုံး
ကျွန်တော်ကတော့ဒီကောင်းလေးဆိုရင်မရင်ဖို့အကူတော်မှာရှင်တို့ရတဲ့အတွက်ကြုံနေဝါနိုအပြန်ဒီတုံးရောက်ထရတဲ့ရောက်ယူလိုက်တဲ့လမ်းမှာရှိနေတဲ့ကျုံကရောဝင်းနားအိုင်လန်ဖြစ်နေတယ်ကျုံကဘာမှမထူးဆန်းပေမဲ့အဲကျုံမှာဘလက်ဘီရဲ့ဖရိုက်ဒေးဖွဲလိုက်လာစောင့်နေရတဲ့တွားကြုံနေဝါနိုအပြန်ဒီတုံးရောက်ထရတဲ့ရောက်ကဒီကျုံကိုရောက်လာမယ်ဆိုတော့ကိုတိကခမ်းမှန်ခဲ့တာသူခမ်းမှန်
ဒီကောင်းလေးဆိုရင်မရင်ဖိုအကူလောင်မှာရှင်တို့ရတဲ့အတိုင်းပဲဘာမှမတတ်နိုင်တော့ဘူးဒီထဲမှာဆိုရင်စွမ်းကြောင်းနဲ့ပြခဲ့ပြီမဲ့ဒီနှစ်ဖွဲ့ရဲ့အင်အားဘလူးမှမမြတ်တာဘူးအချိန်နေရဘလက်ဘီရဲ့တယောက်နဲ့တင်ပြီးနိုင်တယ်အဲကြောင့်လေဘလက်ဘီရဲ့ကလောအနိုင်ယူပြီးမှသူတို့ရဲ့ရိုးပေါ်နက်ဂတိဗ်တစ်ခုကိုရွာပါတယ်ဝါနူနဲ့ဇူကနေယူခဲ့တဲ့နှစ်ခုပေါ့ဘလက်ဘ
ပြောင်းလိုက်တယ်ဘယ်ဘူကမင်းဆိုတော့စူလောင်ဖုံကိုပြောင်းနိုင်တယ်ပုံမှန်ဆိုရင်လာပညာမှာလာဟုကြည့်ပြီးမှပြောင်းလို့ရတာဒါပေမဲ့ဝါနိုမာတော့ငါချော်ပါပဲဘူကိုစေးတမျိုးပေးခဲ့တယ်ရန်ပဲဘောလိုမျိုးပေါ့အဲ့လိုစေးအကူအညီနဲ့ဘယ်ဘူကစူလောင်ဖုံကိုပြောင်းလိုက်တယ်ဒါမှမပြောလင်းထားတဲ့ပြပြဖိုက်တွေကလည်းအငိုင်းမိသွားတာပေါ့လောနဲ့ဘယ်ဘူလို့လွတ်သွားတယ်ဆိုပြီးမဲကျန်တဲ
Now by Palay in Alma, Lone Peburu Law Pitome. Blabia Pari Alunga Wina Island Machine Ram Hobu. Kuchini Tita the Law Suyen, Blabia Pari Gania, Donia Quebima Lone. Teach, Pajas, Panoka, Doku Ruga Loro Taikaine, Pevalu Pizarro, Chiryu, Swahan Wolf, Pasco Shone, a poem, this is a pit the Aukijiru Aro, Turia Chichas can pit the Hachino Sucho Machine Jare. Diluria di Befredego, let Chapa like Babi. Pevalu Pizarro Ga, Shimashimano Misore, Island Frugo Sarare. ตัวตุยะคณะกูโกจุนเนี่ยป้องใส่บีมาจุนหลุดาพี่อ่ะลงไหนนะบ่าจุนตะคู่ลงโอเทนชุนไหนเนี่ยอะเปญจุนบ่มาบ่าผิดนี่แหละสู่ราอารมณ์กูคันซ้าနိုင်เนี่ยปีกาเยอะตีเนี่ยตุตุโลผิดไปแม้ดีอะตีอ่ะจุนตะคู่ลงเนี่ยป้องใส่ลงย่าราจังบ่อะอะยาจีปูตาเรสวนหันวูฟก็รอคณะกูจีโลย่าสิเรตะกะตะกะโนมิโอซ่าทาเรนกูกระเรยะจายะผิดนี่ปีดากูมาดีอีซ่าไล่ดอมาตะยาจีနိုင်ดอเรเปิ่นแท้มาเรามาหีชูกันโนมิโออีซีถ่ายปะเรา
ပြီးတော့ပုံစံမျိုးဖြစ်မလဲဆိုတော့ကိုရောမမြင်ရသေးဘူး။ဖန်ခံထားရတဲ့ကိုဘီကဖေရိုနာကူညီနေလို့သွားတယ်။ဖေရိုနာကသူ့ရဲ့ကပတိန်ဟော်မိုရီယာကိုလွတ်ပေးဖို့ကူညီပေးပါဆိုပြီးမှကိုဘီကိုလွတ်ပေးလိုက်တာပါ။အဲအနေနဲ့တဆင့်ကိုဘီကြောင့်ပလက်ဘီရဲ့ဖိုင်ဒီဖန်ထားတဲ့လူတွေအကုန်လွတ်ကုန်တယ်။ဒီအရှုပ်ထုတ်ကိုဖြေရှင်းဖို့ကြိုးစားနေကြတဲ့အချိန်မှာပဲ။ကပ်ကရေတက်တ
ยาวลาเรนี่ก็ลูฟี่อ่ะผู้ปีตายลูเป็นพี่ว่าไหมดีรอกับอูซองเนี่ยยึดตาตาจะโชว์เนี่ยแล้วพี่อ่ะพาเรตเต้เนี่ยกับดิโนจ้าแต่เบื่อจีจีซาพี่เนี่ยบีที่ชาร์ลล็อตเซ่มาวินาไอแลนด์ก็ยังนี่แหละจะมุดดีเทมาปานายอุ้มมาพบูแต่ช่วงเปลี่ยนเบียก็เอจอมาชินี่เลยที่เนี่ยจ้าเลยแต่เกลือตุบาลายเล็กกับตัวตัวมันเลยรอบุเลยกับการละชิมาตะคุณนั่งเซ็นเนี่ยต้องชินี่บีมาลู ตัวยาไพรมาชีมินิโรอาร์ดิชาร์เลยแต่เป็นแม่ตัวเชิงอาร์โรจานะชิงแค่ลูบีบีโอดีเป็นแม่ส่วนที่จะเอาไปแค่ดีเลยอะคุณว่าตัวยาจะไปห้องพิเศษเอากิจินะยินไซนี่เลยแต่เป็นตัวจะไปห้องกูยินไซนี่เลยบอกแต่จังหวะตัวจีไลเมสุยเองแล้วพี่ยาไพรเทียรูนี่เอาไปเอาเนี่ยเลยแล้วฟีเนี่ยแคทเธอรีนาดีบอนโนบอกจะน่าเทนดีนี่เอาการเอะให้ไอเลนเอาไปเอาเนี่ยบีไปจังสุยเองแล้วพี่ยาเย็ดเต็มบอลที่เซ็งกูเอะให้นามาตัวแค่เลยบอกจังดีอุล
ဖြစ်ဖို့များတယ်လက်ဖီရဲ့ဒီဘက်ဖို့ကြောင့်ကိုတိတိကျကျတိရရင်တော့ဘလက်ဘီရဲ့ဖားရီအတွက်တီးတန့်ဗီဒီယိုပြန်လုပ်ပေးမယ်အကျွေးမှတ်ထားပေး ဘလက်ဘီရဲ့ ဖားရီကတနင်္လာထဲမှာရှိနေတာမဟုတ်ဘဲနဲ့၃၀၀ခွဲပြီးလှောက်ရှားနေတာဒီတော့ဘလက်ဘီရဲ့ဖားရီတွေရဲ့လှောက်ရှားမှုကိုအနည်းချုပ်ပြန်ပြောပေးမယ်အသိမှဖြစ်ခဲ့ရတယ်ဆိုရင်တော့အောက်ကြီးကိုဖွဲတဲ့ခေါ်ရယ်ပိုဝါစီသွားတယ်ကိုဘီယိုတစားခံဖြစ်ခေါ်ရယ်ပူတင်ကိုဖမ်းတယ်ကိုဘီယိုသုံးပြီးမှအစိုးရနဲ့ပေးယူလို့ဖို့စူးစမ်းတယ် ဒါတော့ဖွဲ့ကြတော့ကပ်ဦးဆောင်တဲ့ရေတပ်သားတွေကိုခုခံနေတယ်နောက်ဆုံးတစ်ဖွဲ့ကြတော့အဟက်ဂျွန်ကိုရောက်နေတယ်နောက်တစ်ဖွဲ့စီဆက်သွားမယ်လောကြာချုံခဲ့တဲ့ဂျွန်ရဲ့မလမ်းမကမ်းမှာရှိနေတဲ့ဂျွန်ကတော့ကျွန်တော်တို့သူ့ရဖို့စောင့်နေတဲ့အဘဖ်ဂျွန်ပါပဲအဘဖ်ဂျွန်ကိုတွားဖို့ကံပါလာတဲ့လူတွေကတော့ခစ်ပါရစ်လုံးနဲ့ခစ်တို့ကမတူညီတဲ့လမ်းတွေကိုယူချခဲ့ကြပြီမ
ဒီညမှာတော့လူဖီလိုပဲတခါရှုံးလို့နောက်ဆုံးသွားတဲ့အထက်မှာမပါဘူးဒါပေမဲ့လူဖီကမင်းကိုက်တာဖြစ်နေလို့နောက်ဆုံးတော့ပြန်နိုင်သွားတယ်လေဒါပေမဲ့ကိကမင်းကိုက်တာမှမဟုတ်တာဒီညမှာကျွန်တော်တို့ခုဝင်ပြောချင်တယ်ကိရဲ့လက်ကိုဖြတ်ခဲ့တဲ့လူကရှန့်လို့ထင်နေကြပေမဲ့တကယ်တော့မဟုတ်ဘူးတကယ်တော့မှကိကရှန့်ကိုတွေးတော်မူတွေးလိုက်ရဘူးကိရဲ့လက်ကိုဖြတ်ခဲ့တဲ့လူကပန်ပန်မှန်ပါ
long pio chine. Elo pio lai lo re hair pirate yellow out can be the Mary Alunga, Mataya Uba Power Pinera Mobu. The Keramaro Sanjin Babe. Let's see Yonko Ritema, Re hair pirate grand fleet got always on Lupio Yen, but do my name Timbu. Paradise Marama attached him Mulore Puerigo, Shanks got to yellow out there Cordara. ဒါကြောင့်လေရှန့်စ်ကတခြားယုံကိုရီနဲ့ရှင်ပြီးမှဝမ်ပီးဆိုချဖို့မလုပ်ခဲ့တာဖြစ်နိုင်တယ်။တခြားယုံကိုရီနဲ့ထိတိုက်ရင်ဆိုင်ဖို့အတွက်လုံလောက်တဲ့စစ်အင်အားတူမှမရှိဘူး။ဒါပေမဲ့ခေပိုင်လိုမျိုးခင်းနဲ့ခေလာကိုပဲအကူရတဲ့အဖွဲ့ကိုနိုင်ယူဖို့အတွက်ရှန့်စ်တယောက်ကိုပဲလိုခဲ့တယ်။ရှန့်စ်ကခေကိုထွက်ပြီးဖို့အတွက်ခွင့်ရပေးသေးတယ်။ဒါပေမဲ့ခေကလက်မခံဘူး။ပူဆူရ
ကိုလေကီကာရှန်ရဲ့တော်တော်တော်ဆွားလိုက်တယ်လို့မျိုးဖြစ်သွားတယ်။ရှန်တီမခန်နိုင်တဲ့တခုလေးတော့အရာကိုသူလုံးလိုက်တာတော့မဟုတ်ဘူးနော်။လို့ဖို့ကြံလိုက်တာပဲရှိတယ်။ဒီညမှာရှန်တုံးတော်တဲ့တိုက်ခွက်ကဒပိုင်းတီပါချာလို့ခေါ်တယ်။ဒါသူရက်ကပင်ဟောင်းရောဂျာတုံးခဲတဲ့ ပြင်မမစီရရထားတဲ့တခုကေကပင်မမရောပေါ်နက်ကလစ်ကိုဘလိုရထားလဲမေးရင်တော့ပြင်မမပိုင်တဲ့တင်ပေါ်တစ်စင်းကိုဝင်တိုက်ပြီးရထားတာပါ။ဒါကြောင့်မို့ဘလက်ဘီရဲ့ဖက်ဆက်ရှင်းဖြစ်လာရင်နိုင်တဲ့သူကရူဖီနီဒူရော့ပေါ်နက်ကလစ်တုံးခုကိုပိုင်ဆိုင်ရလိမ့်မယ်။နောက်ဆုံးမှာတော့ခေဖာရီဟာဒိုရီဘရိုဂီရိုးရဲ့ဟာကိုကူဆော့ပရင်းတီလက်ချက်နဲ့ဆုံးသက်သွားတယ်။ခင်းနဲ့ဟာဖာရီနှစ်
ပြောလာမယ်လို့တော့မထင်ဘူးတေရွာကြပြီလို့လည်းမထင်ပြီးမဲဇလန်ထဲပါလာဖို့တော့မရှိတော့ဘူးလို့ပဲပြောရမယ်ပါလာရင်လည်းကေတယောက်ပဲဖြစ်ပါလိမ့်မယ်ဟပ်ဖိုင်တွေကတော့ပြန်ပါလာနိုင်ခြင်းနဲ့ရှိသေးတယ်တေရွာယောင်ကိုလျှောက်ထဲမှာဆိုရင်လူဖီစီမှာရုပ်ဖော်နက်ကလစ်တုံးခုရှိတယ်ဘလက်ဘီယာရဲ့အဆိုအရဆိုရင်မြေအမှန်နဲ့လူစီမှာဒီဖော်နက်ကလစ်ရှိနေတယ် သူပြောတဲ့ပုံစံအရဆိုရင်ဒီလူကမဲမောင်နေတဲ့တင်ပေါ်နဲ့ရဲ့လွန်နေပြီးသူနားကပ်လာတဲ့တင်ပေါ်နဲ့ရဲ့ရွေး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 နေပြီးသူနားကပ်လာတဲ့တင်ပေါ်နဲ့ရ
Aku rasa tu ye emak gopih sih buat tu. Aku kau semua kau ini gopih ya nabi. Di rocross kita bahasa lama le. Mihon nak krokodil ayo. Tapi pih sih nanti lalu bawa mana. Aku tanya soin orang lalu mana ini tahu jauh babi. Mihon nak krokodil yang aku iu cakap. Aku ya gopih aku kan hai mesi yang asir le. YouTube aja tu aku di sajana. Nabi aja tu bo. Elok lalu naik soin. Pawan le, wayau golu le. Di kisah Mihon nak krokodil soin ini jado. Bagi ya tu lalu cini le pawan le wayau ya nanti niu bebel lagi de. Rajane pada biman nari dia biokir rezeki umat mila. Well, fame, power. Di tungku longo, pirate king guru jaga pasang kere. Hobare, Mihon nak krokodil lalu ada wayau nak power ha. One piece gua satu yang nak pasang bida pido maba. Tahu le bagi ya dunia gua bebel kere. Mihon nak krokodil lalu, bagi yo amian macam uso bemet tu biar ni ada gadai besi rezeki aku ti le. Ejang mula, One Piece kau tuasa jangan mesu bima bagi jinnya ke arah mama bapa pemeluk ke arah bo. Elo nebe soya kau pihon toka bima mesu bima iu cene pergi ke arah pergi ka. One Piece kau cahaya pihon wujud mama balak kebi. Tapi me Yonko lihat pergi tema. Cross kita nak jaga zoom eh. Tergelar pula ini. Cross kita Yonko pergi tema. Ane zoom eh. Mihon nak kroku daya luai jin cene kau ni apa mama hujah bu. Tercah Yonko kru ini cene mesu ini. Belum aja mama hubu. Udah di cah bok kru mama di dekat beo mama be. Jono tena. Cici buka ahau ni pihon balak lima. Weevil, Moria Ruopien, Pua Le Paien Pala Lim Me. Doflamingo Le Mi Thalo Miya Bu. Subanu Bathea Suyen, Urosh Le Pala Nang Dire. Weevil Solo, Weevil Aku Le Shima Pankan Tha Yare. Wai Biya Ye Muya Miyugo Toa Ka Kwe Yen Ne, Amaro Green Bu Panao Kana Yare. Cross Gio Adwa Karida Te Kupyan Me Samme Lura Mantin Bu. Cross Gio Sura Ga Le, Vilin Hao Ni Nebe Pwe Si Thare Pwe Le, Rajaun Le, Uda Adi Daim Besa Lo Me Lo Tin Ne. Cross Gio Ya Changa Le Aung Mini Bilo Pio Ame. Yaitu dari yang kau ngosu jadi pihon tamat ada senjara, yaitu ni ni turu siya ya lagu turu pihon kanzani ya le. Belakang tiang suwa wale soyen, vice emerald tibo lama tak kena ya le. Yaitu dari yang pengli ose wenzara kapi ni demi hari pengli hendari bermahbu. Taman bi turu ya belok sana jabi. Warga bermain apa wale luar berjiro. Aku ngah pihon ni luar kat turu ni turu hani ne. Ya ya pesan gua saja le bersubaro. Taman bi turu ya bah yaitu dari gua tanah bi suro. Yaitu tu kampu siapa be. Suru pihon dulu be. Turu kakui ni leh luri ka, turu opian yang puni leh suro, tu doji tu kayau nabi. Jite ye amian maro dari alam kucu kain hara luka bagi ba. Tajang mu bagi ye tajang uti ye luna juga luai yen tak balong amian ma bagi ya. Luffy, Blabby ye, Shanks, Kaido. Bia mam do luri ne sendan kute masin ni leh. Jite dari ye bounty ule saati ya leh. Cross kio tau de bounty sene ka, suya ye bounty sene ne mtubu. Belau bima mesu bima miji tabe ne, bia jite ta aje ben nalong tamare su bima tamar tare. Biro jite longo, jite nati tata ku bi leh. Yaitanati tata kuwa 100 million peri wunchin shira jang mo piwa meso yin jeta longo 100 million peri tanne. Da jang gu biye le si bongdi ka 500 million peri pinne bi. Jane amero lo lure belao tamne sura kuro si wun zare. Tari ya ro, le si zelan te ma yi ba zon lure lo piwa ya me yong gu tong yong ye lo xa muri be. Pai ne sa ka o yao laran ne adu a gong longa wan bi si go yao po dwe gong ni gu hai ne lo xa ni ja bi. Jali jali, si wun zare ka bu bu gong la re. Ke, di lo di ma din ya lai me. Na to bai ma ro, wa government ne revolutionary army jaha a choto gu pi shin ja me. Ayam pakai biokai dulu be, jono ruh sebab bercinta dulu di pelu yang awasi sen berharap. Di video yang semua kipi nampak lebih terbaik me. Jono ni nih hosa kerja ni wengwe masih sponsor masih bina lalu ni arah jamu. Di lu video ni ko selalu ni nampu suyen. Ko luri ya sebab kata petalang ane kunjung bima aman be. Donation yang ma video ni ko selalu membiar ampuh puno. Jono lalu ni nih cinti, jual bisa lalu ni maba. Tapi me di lang ko isi sabu suyen. Jono ni ya kata sebab ko luar desura ko luar nari jamet ini. Yujuga ya desura ko lene pe cobi abeli. Pero yujuga be aku ni lomi abu. Sebab video lu itu aku lihat orang jahil grup di dalam lobby mah, eksklusif video ni lobby bosir eh, tak kurasa mau baca bau, siapa yang bah, jadi jahil boh.